မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘုဒ္ဓပြည့်မျှဝေပေးခြင်းတာကတော့ကားရဲ့အင်ဂျင်တွေမှာ coolant temperature ကိုအာရုံခံပေးနေတဲ့ water temperature sensor လို့ခေါ်တဲ့ရေပူချိန် sensor နဲ့ပတ်သက်ပြီးတော့ဘယ်လိုပုံစံမျိုးတိုင်းတာစစ်ဆေးလို့ရလဲဆိုတာကိုမိတ်ဆွေတို့ကိုဘုဒ္ဓပြည့်မျှဝေပေးခြင်းတာပဲဖြစ်ပါတယ်ဒါကတော့ water temperature sensor လို့ခေါ်တဲ့ coolant temperature sensor ပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာကတော့2ငုံနဲ့လာပါတယ်တချို့ရဲ့ကားတွေမှာဆိုလို့ရှိရင်တော့3ငုံနဲ့လာတာပဲဖြစ်ပါတယ်3ငုံနဲ့ဆိုလို့ရှိရင်လည်းတကယ်အလုပ်တာကတော့2ငုံကပဲအလုပ်တာဖြစ်ပါတယ်ဒီနေရာမှာရှိနေတဲ့2ငုံကတော့ဒီမှာမြင်နေရပါတယ်ဒီ2ငုံကပဲအလုပ်တာဖြစ်ပါတယ်ဒီပေါ်မှာရှိနေတဲ့ငုံကတော့အလုပ်တာမဟုတ်ပါဘူးဒါကြောင့်မို့မိတ်ဆွေတို့အနေနဲ့တိုင်းတာစစ်ဆေးခြင်းနဲ့ဆိုရင်ဒီအောက်မှာရှိနေတဲ့တဒန်းနဲ့ရှိတဲ့ငုံကိုပဲတိုင်းတာပေးရမှာပဲဖြစ်ပါတယ်တချို့ရဲ့ကားတွေမှာဆိုလို့ရှိရင်တော့ဒီလိုပုံစံမျိုး2ငုံနဲ့ပဲလာတာပဲဖြစ်ပါတယ် water temperature sensor ဆိုတာကတော့မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲအင်ဂျင်ရဲ့ရေလိုင်းမှာရှိနေတဲ့အပူချိန်ကိုအာရုံခံပြီးတော့ ECU ကိုသတင်းချက်လက်ပေးပို့နေတဲ့ sensor ပဲဖြစ်ပါတယ်အချို့ကတော့ water tank လို့ခေါ်ပါတယ်အချို့ကလည်း water temperature sensor လို့ခေါ်ပါတယ်ဒါကတော့ coolant temperature sensor လို့ခေါ်တဲ့ water temperature sensor ပဲဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ water temperature sensor ရဲ့ wiring diagram လေးကိုအရင်ဆုံးရှင်းပြပေးချင်ပါတယ်ဒါကတော့ water temperature sensor ရဲ့ wiring diagram လေးပဲဖြစ်ပါတယ်ဒါကတော့ engine control ECU ပါဒါကတော့ water temperature sensor ပဲဖြစ်ပါတယ်ဒါကတော့ thermistor ပဲဖြစ်ပါတယ် water temperature sensor က thermistor နဲ့လှုပ်လှုပ်ပြီးနေတာပဲဖြစ်ပါတယ်ပူချိန်ပေါ်မူတည်ပြီးတော့ပူချိန်ပြောင်းလဲမှုပေါ်မူတည်ပြီးတော့ဒီထဲမှာရှိနေတဲ့ thermistor လေးရဲ့ခုခံအားကလည်းပြောင်းလဲမှာပဲဖြစ်ပါတယ်ဒီ thermistor လေးอ่ะဆိုရင်ပူချိန်မြင့်လာလေသူ့ရဲ့ခုခံအားကကျလာလေပဲဖြစ်ပါတယ်ပူချိန်နှိမ့်သွားတဲ့အခါမှာသူ့ရဲ့ခုခံအားကလည်းပြန်တက်လာမှာပဲဖြစ်ပါတယ်ဒါကြောင့်မို့ water temperature sensor ကိုတိုင်းတာစစ်ဆေးတဲ့အခါမှာဥမာအနေနဲ့ကျွန်တော်တို့ရေနွေးအိုးတွေကိုထည့်ပြီးတော့သူ့ရဲ့အပူချိန်ကိုနည်းနည်းတင်မယ်တင်ပြီးတော့လည်းတိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်အဲ့တော့ water temperature sensor ရဲ့ wiring မှာဆိုရင်တော့သူကကျိုးက2ဆနဲ့ပဲလာတာပဲဖြစ်ပါတယ်ဒါကြောင့်မို့တစားကတော့ THW ပဲဖြစ်ပါတယ်တစားကတော့ E2 ပဲဖြစ်ပါတယ်ဒါကတော့ sensor ပါ sensor ရဲ့ ground ကတော့ E2 ပဲဖြစ်ပါတယ် ECU တွေကိုဝင်တာပဲဖြစ်ပါတယ်နောက်တစားကတော့ THW ပဲဖြစ်ပါတယ် THW ကလည်း ECU တွေကိုဝင်တာပဲဖြစ်ပါတယ် THW ကတော့ sensor ရဲ့ signal စပဲဖြစ်ပါတယ်sensor ကရေရဲ့အပူချိန်ကူးလိုင်းရဲ့အပူချိန်ပေါ်မူတည်ပြီးတော့ ECU ကို signal ပြန်ပေးနေတာပဲဖြစ်ပါတယ်ဘို့အနေနဲ့ပြန်ပို့ပေးနေတာပဲဖြစ်ပါတယ် air temperature sensor IAD တွေဆိုလို့ရှိရင်တော့ကျွန်တော် intake air temperature sensor တွေဆိုရင်တော့သူ့ရဲ့ signal စက THA နဲ့လာပါတယ်ဒါကတော့ water temperature sensor ဖြစ်တဲ့အတွက် THW နဲ့သူ့ရဲ့ signal စကထွက်တာပဲဖြစ်ပါတယ်ကျွန်တော်ဒီမှာရှိနေတဲ့အစကနှစ်ဆလုံးက ECU တွေကိုဝင်တယ်တော့ဖွင့်လိုက်တဲ့အခါမှာဒီအစက5ဖို့ရောက်နေရမှာပဲဖြစ်ပါတယ်ကားတော့ကိုဖွင့်လိုက်မယ်ကျွန်တော် socket ကိုချွတ်ပြီးတော့ဒီအစကိုတိုင်းတာလိုက်တဲ့အခါမှာသူ့ရဲ့ဘိုးက5ဖို့ရောက်နေမှာပဲဖြစ်ပါတယ်ဒီအစကတော့ ground ပဲဖြစ်ပါတယ်တကယ်လို့ connection ကိုတိုင်းတာစစ်ဆေးခြင်းနဲ့ဆိုရင် socket ကိုဖြုတ်မယ် ECU ဘက် channel ဒီနေရာမှာရှိနေတဲ့ continuity ကျွန်တော်တို့ connection ကိုတိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်အဲ့ဒီလိုပဲဒီ ground ရဲ့အစကိုလည်းတိုင်းတာခြင်းနဲ့ဆိုရင် ECU ဘက် channel ဒီဘက်ကိုမီတာနဲ့တိုင်းပြီးတော့သူ့ရဲ့ continuity connection ကိုတိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်ဒါကတော့ wire connection ကိုတိုင်းတာပဲဖြစ်ပါတယ်အလွယ်ဆုံးအနေနဲ့ကတော့တော့ဖွင့်ပြီးတော့သူ့ရဲ့ socket ကိုဖြုတ်မယ်တော့ဖွင့်ပြီးတော့တိုင်းတာလိုက်တဲ့အခါမှာ5ဖို့ရောက်နေတယ်ဆိုရင်တော့ဒီရဲ့ကျိုး connection ကကောင်းတယ်လို့အကြမ်းမြင်ယူဆလို့ရမှာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့ water temperature sensor ကိုတိုင်းတာကြည့်မယ်ကောင်းမကောင်းကိုတိုင်းတာကြည့်မယ်ကျွန်တော် water temperature sensor မကောင်းတဲ့အခါမှာ engine ချက်မီးလင်းစီမယ် engine ချက်မီးလင်းလာပြီးတော့ကျွန်တော် engine idle ကလည်းဆလုံးမငြိမ်တဲ့ပြဿနာတွေပေါ့နော် idle မှာ engine တုံနေတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တယ်နောက်တစ်ခုက water temperature sensor မကောင်းတဲ့အတွက်မီးခိုးမဲတွေကိုလည်းထွက်စီမှာပဲဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ engine ရဲ့အပူချိန်ကိုဒီ water temperature sensor ကအာရုံမခံပြီးတာဖြစ်တဲ့အတွက်ကိုအာရုံခံမပေးနိုင်တာဖြစ်တဲ့အတွက် ECU က engine ရဲ့အပူချိန် engine coolant ရဲ့အပူချိန်ကိုမသိနိုင်ဘူးဒါကြောင့်မို့မီးခိုးအမဲတွေထွက်စီတာပဲဖြစ်ပါတယ်စီလေချိုးကလည်းမညီမျှတဲ့အတွက်မီးခိုးအမဲကိုထွက်စီတာပဲဖြစ်ပါတယ်နောက်တစ်ချက်ကတော့ water temperature sensor မကောင်းတဲ့အခါမှာ engine ကိုနှိုးရတာခက်စီမှာပဲဖြစ်ပါတယ် engine အနှိုးထိုင်းစီတဲ့ပြဿနာတွေကလည်း water temperature sensor မကောင်းတဲ့အခါမှာကြုံတွေ့နိုင်တာပဲဖြစ်ပါတယ်
ဒါအပြင် water temperature sensor မကောင်းတဲ့အတွက်မိတ်ဆွေတွေကိုရှင်းပြခဲ့သလိုပဲ ECU ကနေပြီးတော့ စီလီချိုးကိုတွက်ချက်ဖို့အတွက်ကလည်းခက်ခဲတယ်။ဒါကြောင့်မို့ engine ရဲ့ performance engine ရဲ့စွမ်းဆောင်ရည်ကလည်းကျစီမှာပဲဖြစ်ပါတယ်။နောက်တစ်ချက်ကတော့ water temperature sensor မကောင်းတဲ့အတွက် engine overheat ဖြစ်နိုင်တာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ကားရဲ့ဒိုင်ခွက်မှာဒီဟီမီရှိပါတယ်အဲ့တော့အဲ့ဒီဟီမီက water temperature sensor ကလာတဲ့အချက်လက်ကိုယူပြီးတော့မှဟီမီကလင်းစီတာဖြစ်ပါတယ်အဲ့တော့ဒီ water temperature sensor မကောင်းတဲ့အခါမှာသို့မဟုတ်ကြောင်နေတဲ့အခါမှာဟီမီကလည်းမလင်းမနဲ့ engine က overheat ဖြစ်နေတယ်ဆိုလို့ရှိရင်လုံးဝပျက်စီးတဲ့အဆင့်ထိဖြစ်နိုင်ပါတယ်ဒါကြောင့်မို့ water temperature sensor ကတော့ဒီ sensor လေးကတော့တည်တည်လေးပဲဒါပေမဲ့သူ့ရဲ့လုံးဆောင်တဲ့စွမ်းဆောင်ရည်ကအများကြီးပဲဖြစ်ပါတယ်ဒါကြောင့်မို့ water temperature sensor ကောင်းဖို့လိုအပ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ water temperature sensor မကောင်းတဲ့အခါမှာပြန်ပြီးတော့ပြောပြရမယ်ဆိုရင်ချက်မီးတွေလင်းမယ် engine idle ကလည်းမငြိမ်ဘူးမိခိုးအမဲတွေထွက်မယ် engine overheat လည်းဖြစ်နိုင်တယ် engine အနှိုးထိုင်းတဲ့ပြဿနာတွေလည်းဖြစ်နိုင်တယ်ဒါအပြင် engine ရဲ့စွမ်းဆောင်ရည်တွေကိုလည်းကြာဆင်းစေနိုင်တာပဲဖြစ်ပါတယ်ဒါအပြင်တချို့ကားတွေမှာဆိုရင် water temperature sensor မကောင်းတဲ့အခါမှာရှိမှရှိနေတဲ့ဒီတိုင်ကြီးရဲ့ပန်ကာကတောက်လျှောက်လည်နေတာဒါမှမဟုတ်ရင်လုံးဝမလဲတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ water temperature sensor ကိုတေချာစစ်ဆေးပေးရမှာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော် water temperature sensor ကိုတိုင်းတာစစ်ဆေးကြည့်လိုက်မယ် water temperature sensor ကတော့ကျွန်တော်အများဆုံးဒီ2ငုံနဲ့လာတယ်ဗောနော်တချို့ကတော့3ငုံနဲ့လာတယ်ဒါပေမဲ့မိတ်ဆွေတို့ကိုရှင်းပြခဲ့သလိုပဲ3ငုံဆိုပေမဲ့လည်းတကယ်လို့တာက2ငုံပဲဖြစ်တဲ့အတွက်2ငုံကိုတိုင်းတာစစ်ဆေးလို့ရတယ် water temperature sensor ကကျွန်တော်ဒီသူ့ရဲ့အထက်ထဲမှာရှိနေတာက thermistor ဖြစ်ပါတယ် thermistor ဖြစ်တဲ့အတွက်ခုခံအားတိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ခုခံအားတိုင်းတာစစ်ဆေးကြည့်လိုက်မယ်တော့ဒီမှာသူ့ရဲ့ range ကို 20k နဲ့ထားလိုက်မယ် water temperature sensor တွေကတော့ကျွန်တော်တို့ဒီပုံမှန်ပေါ့နော်အပူချိန်30 40လောက်မှာဆိုရင်2. ပတ်ဝန်းကျင်လောက်ပေါ့နော် 2.0 ကီလိုအုံးပတ်ဝန်းကျင်လောက်ရှိတာဖြစ်တဲ့အတွက်ကို 20k လောက်ကို setting ထားလိုက်မယ်ဒီမှာဆိုရင်0 setting ချလိုက်မယ်နောက်ပြီးရင်ကျွန်တော်တို့ဒီငုံနှငုတ်ကိုတိုင်းတာစစ်ဆေးကြည့်လိုက်မယ်တော့ဒီမှာငုံနှငုတ်ရှိပါတယ်တိုင်းတာစစ်ဆေးလိုက်တဲ့အခါမှာ 1.59 ohm ဆိုပြီးတော့ရပါတယ်ဒါဆိုလို့ရှိရင်လည်းကျွန်တော်ဒီ water temperature sensor ကကောင်းတယ်လို့ယူဆပါတယ်ကျွန်တော် water temperature sensor တွေကတော့အကြမ်းမြင့်အုံးရှိနေတယ်ဆိုလို့ရှိရင်တော့ဒါကောင်းတယ်လို့ယူဆပါတယ်ဒါပေမဲ့တကယ်တိုင်းတာမယ်ဆိုရင်တော့ water temperature sensor ကိုကျွန်တော်ရေနွေးထဲကိုထည့်ပြီးတော့ပြုတ်ကြည့်မယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်သူ့ရဲ့အပူချိန်ကမြင့်လာတယ်ဆိုရင်သူ့ရဲ့ခုခံအားကလည်းဖြည်းဖြည်းချင်းကျသွားမယ်ဒါဆိုလို့ရှိရင်တော့ water temperature sensor ကောင်းတယ်လို့ယူဆပါတယ်ဒါကတော့ကျွန်တော်ခုတိုင်းတာပြတာကတော့အကြမ်းမြင့်လေးတိုင်းတာပြတာပဲဖြစ်ပါတယ်ကျွန်တော်ဒီငုံနှငုတ်ကိုတိုင်းတာလိုက်မယ်တိုင်းတာလိုက်တဲ့အခါမှာသူ့ရဲ့ခုခံအားက1.54 လောက်ရှိပါတယ်ဒါကတော့နည်းနည်းပူနေတဲ့အတွက်ကိုသူ့ရဲ့ခုခံအားကလည်းနည်းနည်းလေးဒါကျနေတာပဲဖြစ်ပါတယ်ပုံမှန်ဆိုလို့ရှိရင်တော့2.0 လောက်ရှိပါတယ်2.0 ကီလိုအုံးလောက်ရှိပါတယ်ဒီစင်ဆာဆိုလို့ရှိရင်လည်း 1.56 လောက်ရှိပါတယ်ဒါကလည်းသူ့ရဲ့အပူချိန်နည်းနည်းလေးများနေတဲ့အတွက်ကို water temperature sensor ကသူ့ရဲ့ခုခံအားကလည်းကျနေတာဖြစ်ပါတယ်ကျွန်တော်သူ့ရဲ့ water temperature sensor ရဲ့ခုခံအားတွေကိုဒီ graph လေးမှာလည်းကြည့်လို့ရပါတယ်ကျွန်တော် water temperature sensor ကအပူချိန်ပေါ်မူတည်ပြီးတော့သူ့ရဲ့ခုခံအားကပြောင်းလဲမှာပဲဖြစ်ပါတယ်ဥမာအနေနဲ့20ပေါ့နော်20 degree celsius ဆိုလို့ရှိရင်ဒီနေရာမှာတောက်လိုက်မယ်ဆိုရင် 2.0 ပတ်ဝန်းကျင်လောက်ရှိရမယ်40ဆိုလို့ရှိရင်တော့သူကကျသွားတယ်1ပတ်ဝန်းကျင်လောက်ပဲရှိမယ်1000အုံးလောက်ပဲရှိမယ်ပေါ့နော်60လောက်ဆိုလို့ရှိရင်တော့ 0.5 0.6 ကျွန်တော်တို့900 600အုံးလောက်ပဲရှိမယ်တကယ်လို့အပူချိန်က80လောက်ထိဖြစ်သွားတဲ့အခါမှာ 0.3 ပေါ့နော်300ပတ်ဝန်းကျင်လောက်ပဲရှိမယ်တကယ်လို့100ဆိုလို့ရှိရင်တော့သူ့ရဲ့ခုခံအားကဒီနေရာမှာအပူချိန်ပေါ့နော်100 degree celsius မှာဆိုရင်သူ့ရဲ့ခုခံအားက150 200လောက်ထိပဲရှိတော့မယ်ဒီလိုပုံစံမျိုးနဲ့ water temperature sensor ကိုသူ့ရဲ့ခုခံအားကိုတိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်အဲတော့ကျွန်တော် water temperature sensor ကအုံတိုင်းလို့ရတာဖြစ်တဲ့အတွက်ကိုဒီသူ့ရဲ့ sensor မကောင်းတဲ့အခါမှာအုံလုံးဝမရှိတာတို့ဒါမှမဟုတ်ရင်သူ့ရဲ့အုံက3-4တောင်းပေါ့နော်ဒါမှမဟုတ်ရင်မဂါအုံနေဖြစ်နေတာတို့ဆိုလို့ရှိရင်တော့ water temperature sensor မကောင်းပါဘူးသူ့ရဲ့ခုခံအားအရင်တက်နေတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်တကယ်လို့သူ့ရဲ့ခုခံအားကဒီရဲ့သတ်မှတ်ထားတဲ့ range တွင်းမှာရှိနေတယ်ဆိုလို့ရှိရင်တော့ water temperature sensor ကောင်းတယ်လို့အကြမ်းမြင်ယူဆလို့ရမှာပဲဖြစ်ပါတယ်ဒါကတော့ graph နဲ့ပြတာဖြစ်ပါတယ်ကျွန်တော်တို့သူ့ရဲ့ခဏန်းလေးနဲ့နည်းနည်းလေးကြည့်ကြည့်အောင်နံပါတ်တွေနဲ့နည်းနည်းလေးကြည့်ကြည့်အောင်ကျွန်တော်ဒီမှာဆိုရင် water temperature sensor ပေါ့နော်sorry ဗျ
ဒီ water temperature sensor တော့မဟုတ်ဘူးเนาะကျွန်တော်ဒီ air temperature sensor ပေါ့ဒါတော့ကျွန်တော် temperature sensor တွေကတိတ်မကွာတာဖြစ်တဲ့အတွက်ဒီရဲ့ကဏ္ဍလေးနဲ့တော့အနေငယ်လေးရှင်းပြပေးခြင်းနဲ့ဒါကတော့ကျွန်တော်တို့ဒီ IAD sensor ရဲ့နံပါတ်တွေဖြစ်ပါတယ်ကျွန်တော်သူ့ရဲ့ထဲထဲမှာထည့်ထားရလဲ thermistor ဖြစ်တဲ့အတွက်အကြမ်းမြင်အနည်းဆုံးတူပါတယ်ကျွန်တော်ဒီ temperature ကအပူချိန်ပေါ့နော်10မှာဆိုရင်သူ့ရဲ့ထွက်တဲ့ဘိုးရိတ်ကတလောက်ပေါ့နော်သူ့ရဲ့ resistance ခုခံအားက58.5 ကီလိုအုံးလောက်ရှိပါတယ်အပူချိန်30လောက်ပေါ့နော်sorry ဗျဒီရဲ့ကဏ္ဍနဲ့တော့ဒါကနည်းနည်းလေးတော့ကွဲနေဒါ4ကဟာပေါ့နော်4ရဲ့ IAD ဆိုတော့ကျွန်တော်ဒီသူ့ရဲ့ခုခံအားဟိုဟာနဲ့တော့နည်းနည်းလေးတော့ကွဲလွဲနေပါတယ်ဒါဆိုရင်ကျွန်တော်ဒီ graph နဲ့ပဲတစ်ချက်ပြန်ကြည့်ရအောင်နော်ကျွန်တော်ဒီမှာgraph မှာပေါ့နော်ကျွန်တော်ဒီပြန်ပြီးတော့တခြားပြန်ကြည့်ရမယ်ဆိုရင်0ပေါ့နော်ကျွန်တော်သူ့ရဲ့အပူချိန်က0 degree Celsius ဆိုလို့ရှိရင်ခုခံအားကတက်လာမှာဖြစ်ပါတယ်ကျွန်တော်ခုခံအားကဒီတိုင်းတာကြည့်လိုက်မယ်ဆိုရင်သူက9000ကီလိုအုံးလောက်ထိရှိပါတယ်sorry 9000အုံးလောက်ထိရှိပါတယ် 5K ပေါ့နော် 5K ဖြစ်တဲ့အတွက်9000အုံးလောက်ထိရှိပါတယ်တကယ်လို့20ပေါ့နော်20ဆိုလို့ရှိရင်တိုင်းတာလိုက်မယ်ဆိုရင်2K ဒီ range အတွင်းမှာရှိတဲ့အတွက် 3K လောက်ထိရှိပါတယ်3000ပတ်ဝန်းကျင်လောက်ထိရှိပါတယ်တကယ်လို့အပူချိန်ကမြင့်လာလေသူ့ရဲ့ခုခံအားကကျလာလေပဲဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ water temperature sensor မှာ barrier resistor ကိုအသုံးပြုထားတယ် sorry thermistor ကိုအသုံးပြုထားတယ်ပေါ့နော်သူကလည်းbarrier resistor တစ်မျိုးပဲပေါ့နော်ကျွန်တော်တို့ဒီအပူချိန်လိုက်သူ့ရဲ့ခုခံအားကဖြည်းဖြည်းချင်းပြောင်းလဲတဲ့ပုံစံဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ water temperature sensor တွေမကောင်းတဲ့အခါမှာကျွန်တော်ဒီတိုင်းတာစစ်ဆေးခြင်းနဲ့ဆိုရင်ဒီလိုပုံစံမျိုး graph လေးနဲ့လည်းတိုင်းတာစစ်ဆေးလို့ရတယ်နောက်တစ်ခုကကျွန်တော်ဒီမှာပေါ့နော်သူ့ရဲ့ဒီဝါရင်း diagram ရပါတော့ကျွန်တော်ဒီကsensor ရဲ့ ground ဒါကတော့ဒီ sensor ရဲ့ signal ပေါ့နော်ဒီလိုပုံစံမျိုးနဲ့တိုင်းတာလို့ရမယ် ECU ကနေပြီးတော့သူ့ကို5 volt ပေးတယ်ဒါကြောင့်မို့တော့ဖွင့်တဲ့အချိန်မှာဒီနေရာမှာ5 volt ရောက်မယ်ဒီဟာက ECU တွေကိုဒီ ground အနေနဲ့ပြန်ဝင်မယ်အဲ့တော့ဒီနှစ်စကကျွန်တော် socket ဖြုတ်လိုက်မယ်ဒီဘက် channel ကိုတိုင်းတာလိုက်မယ်တိုင်းတာလိုက်တဲ့အခါမှာဒီအကြမ်းမြင့်ကတော့ခုခံအားရှိနေရမှာဖြစ်ပါတယ်ခုခံအားမရှိဘူးဆိုရင်တော့ဒါအကြမ်းမြင့်ဒီ water temperature sensor ပြတ်တယ်လို့ယူဆလို့ရပါတယ်ဒီကလို့ကြိုး connection တိုင်းတာခြင်းနဲ့ဆိုလို့ရှိရင်လည်းတော့ဖွင့်မယ်တော့ဖွင့်ပြီးတော့5 volt ရောက်လားမရောက်လားစစ်မယ်ဒီကလို့5 volt မရောက်ဘူးဆိုရင်လည်းကြိုးပဲပြတ်နေရလားဒါကိုဒီ connection တွေကိုတိုင်းတာလိုက်မယ်ဒီကလို့ဒီကြိုးလိုင်းကလည်းမပြတ်ဘူး water temperature sensor လည်းကောင်းနေတယ်ဆိုရင်တော့ဒါက ECU ပဲရှိပါတော့တယ် ECU ပဲ power supply မရောက်နေတာလားဒါမှမဟုတ်ရင် ECU ရဲ့အတွင်းထဲမှာရှိနေတဲ့ circuit ဘိုင်းတွေပဲပြတ်နေရလားဆိုတာကိုကျွန်တော်တို့စစ်ဆေးပေးရမှာပဲဖြစ်ပါတယ်ဒါကတော့မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူသူရာဖြည့်ရှင်းပြပေးခဲ့တာကတော့ကျွန်တော်ဒီ water temperature sensor ရဲ့ပြစ်ချက်လေးတွေပေါ့နော် water temperature sensor ကိုတိုင်းတာစစ်ဆေးခြင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူသူရာဖြည့်မျှဝေပေးခဲ့တာပဲဖြစ်ပါတယ် water temperature sensor ကောင်းမကောင်းကိုကျွန်တော်တို့မီတာကိုအသုံးပြုပြီးတော့လည်းတိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်သူ့ရဲ့ခုခံအားကိုတိုင်းတာစစ်ဆေးလို့ရမှာပဲဖြစ်ပါတယ်ကားရဲ့ model အလိုက်ကတော့သူ့ရဲ့ခုခံအားကအနည်းငယ်ပြောင်းလဲရှိမှာဖြစ်ပါတယ်ခုနကတော့မိတ်ဆွေတို့ကိုပြခဲ့သလိုပဲပေါ့နော်ဒီမှာဖို့မှာဆိုလို့ရှိရင်ကျွန်တော်သူ့ရဲ့ IAD sensor ရဲ့ဒီခုခံအားဆိုလို့ရှိရင်အများကြီးပဲကွဲလွဲပါတယ်ဒါတော့သူ4အတွက်ပေါ့နော်4အတွက်ဆိုလို့ရှိရင်20မှာဆိုလို့10မှာဆိုရင်58.5 resistance လောက်ရှိပါတယ်ကျွန်တော်ဒီအပူချိန်ပေါ့နော်80လောက်ဆိုလို့ရှိရင်3.84လောက်ရှိပါတယ်ဒါက IAD sensor ပေါ့နော်ဒီကားရဲ့ model လိုက်ကတော့ IAD sensor တို့ဒီ water temperature sensor တို့ရဲ့ခုခံအားတော့အနည်းငယ်ပြောင်းလဲရှိပါတယ်အလွယ်ဆုံးကတော့ကျွန်တော် water temperature sensor မှာအုံးရှိနေဖို့လိုအပ်ပါတယ်အုံးရှိနေတယ်ဆိုတော့အကြံဉာဏ်ကောင်းတယ်လို့ယူဆတယ်နောက်တစ်ချက်ကကျွန်တော် data ပေါ့နော်ဒီ scan ကိုအသုံးပြုပြီးတော့ data ကိုဖတ်တဲ့အခါမှာလည်း water temperature sensor ရဲ့ဘို့ကsorry ဒီသူ့ရဲ့ဘာပေါ့နော်အပူချိန်က sensor hour ထဲမှာ scan 2ထဲမှာပြနေရမှာပဲဖြစ်ပါတယ်ကျွန်တော် scan 2ထဲမှာသူ့ရဲ့ဘို့ကဒီ engine ပူချိန်ပုံမှန်ဖြစ်နေတဲ့အချိန်မှာဆိုရင်ကျွန်တော်80ပုံညင်လောက်ရှိပါတယ်ဖြည်းဖြည်းချင်းကျွန်တော်90အဲ့ဒီကနေပြီးတော့95 96အဲ့လောက်ထိဖြစ်မယ်ပန်ကာလဲမယ်ပေါ့နော်ဒီလိုပုံစံမျိုးနဲ့သူ့ရဲ့ဒီ sensor ကအလုံးလုံးပေးနေတာဖြစ်ပါတယ်တကယ်လို့ water temperature sensor မှာပြဿနာရှိနေတယ်ကျိုးလိုင်းမှာပြဿနာရှိနေတယ်ဆိုရင်အဲ့ဒီဘို့မှာလည်းပြဿနာရှိပါတယ်ကျွန်တော် engine ကသာပူလာတယ်သူ့ဘို့ကလုံးဝမတက်ဘူးဆိုလို့ရှိရင်လေ sorry သူ့ရဲ့အပူချိန်ကလုံးဝမတက်ဘူးဆိုလို့ရှိရင်ဒါက sensor မှာပြဿနာရှိနေပါတယ်တကယ်လို့ပေါ့နော်အဲ့နေရာမှာ
ပုံသေးကြီးပေါ့နော်အနှုတ်40ဖြစ်နေတယ်ဆိုလို့ရှိရင်လည်း water temperature sensor မှာ open circuit သို့မဟုတ်ကျိုးလိုင်းပြတ်နေတာဖြစ်ပါတယ်ဒါကတော့ကျွန်တော် scan 2ကိုအသုံးပြုပြီးတော့အထဲမှာရှိနေတဲ့ဒီရေရဲ့အပူချိန်ကိုဖတ်တာဖြစ်ပါတယ်ရေရဲ့အပူချိန်ကအင်ဂျင်ပူလာလေးသူ့ရဲ့အပူချိန်ကတက်လာလေးဖြစ်မယ်ဥမာပေါ့ကျွန်တော်90နဲ့100ကြားပတ်ဝန်းကျင်လောက်မှာကတော့ပန်ကာလဲတဲ့အတွက်ကိုသူ့ရဲ့အပူချိန်ကပြန်ပြီးတော့ကျသွားမယ်ဒါဆိုရင်တော့ water temperature sensor ကပုံမှန်လုပ်ပါတယ်အဲ့လိုမဟုတ်ဘဲနဲ့ water temperature sensor ကအနှုတ်40ဖြစ်နေတာတွေသူ့ရဲ့ဒီ data မှာပေါ့နော်အနှုတ်40 degree celsius ဖြစ်နေတာတွေဒါမှမဟုတ်ရင်သူ့ရဲ့ဒီအပူချိန်ကလုံးဝမပြောင်းလဲဘူးဆိုလို့ရှိရင်ပြဿနာရှိပါတယ်ဒီညမှာမိတ်ဆွေတို့ကိုသူတာဖြစ်မျှဝေပေးချင်တာလေးတစ်ခုရှိပါတယ်ကျွန်တော်တို့လက်တွေ့မှာကားတစ်စီးကြုံနေပေါ့နော် water temperature sensor က short ကြပြီးတော့သူကအပူချိန်ကြီးကပုံသေး40ကြီးဖြစ်နေတယ်အင်ဂျင်ဘယ်တော့ပဲပူဘူးလုံးဝမတက်လာဘူးပူချိန်ကပုံသေး40ဖြစ်နေတဲ့အတွက် water temperature sensor ကလာတဲ့အပူချိန်ကို ECU ကအာရုံခံပြီးတော့ injector ကိုစီဖြန်းတာဖြစ်တယ်အဲ့လိုမျိုးစီဖြန်းတဲ့အခါမှာ water temperature sensor ကပုံသေးကြီး40ဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်အင်ဂျင်ကအေးနေတယ်လို့ယူဆပါတယ်အင်ဂျင်အေးနေတဲ့အတွက်ကို injector ကစီပိုဖြန်းပေးရတယ်အဲ့တော့ ECU ကနေပြီးတော့ injector ကိုလှမ်းခိုင်းပြီးတော့ injector ကစီပိုဖြန်းပေးတယ်စီပိုဖြန်းပေးတဲ့အတွက်အင်ဂျင်ရဲ့ RPM ကလည်း2000လောက်ထိတက်နေတယ်စီကပူကျွေးနေတာဖြစ်တဲ့အတွက်ကိုအင်ဂျင် RPM က ideal အနေထားမှာကို2000လောက်ထိတက်နေတယ်အဲ့တော့ဒီတခြားသောပေါ့နော်အစိပ်ပိုင်းတွေကိုလိုက်ပြီးတော့စစ်ဆေးတယ်အင်ဂျင်တာတွေပဲစီကြများနေရလားဒါမှမဟုတ်ရင်တခြားသောအစိပ်ပိုင်းတွေမှာပဲပြည့်ချက်ရှိနေရလားဆိုတာကိုစစ်ဆေးတယ်ဒါပေမဲ့ကျွန်တော် water temperature sensor ရဲ့ data ကိုကြည့်တဲ့အခါမှာအင်ဂျင်ကဘလောက်ပဲပူဘူးအင်ဂျင်ကဘလောက်ပဲအေးသူ့ရဲ့အပူချိန်ကပုံသေးကြီး40ဖြစ်နေပါတယ်ဒါကြောင့်မို့အဲ့ဒီ error တက်သွားတာဖြစ်ပါတယ်ဒါကြောင့်ကျွန်တော် water temperature sensor ရဲ့ data ကလည်း ECU ကိုပေးတာကအရန်ကိုအရေးပါတာဖြစ်ပါတယ်ဒါကြောင့်မို့ water temperature sensor မှာပြည့်ချက်ရှိနေတဲ့အခါမှာဒီလိုပုံစံမျိုးပေါ့နော်စီကြများပြီးတော့ engine RPM နေမြင့်နေတာမျိုးတွေလည်းဖြစ်နိုင်တာပဲဖြစ်ပါတယ်တကယ်လို့လုံးဝပြတ်သွားတယ်ဆိုရင်တော့ချက်မီလင်းမယ်ဒီမီးဖို့မဲတွေလုံးဝထွက်လာမယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့မပြတ်ဖမ်းတဲ့ကြောင်နေတာအကြနေတာတခုဆိုလို့ရှိရင်တော့ကျွန်တော်တို့အဲ့မှာဒီ engine RPM မြင့်ပြီးတော့engine ဆွမ်းဆောင်ရည်လည်းကျပြီးတော့မီးဖို့မဲတွေထွက်လာပြီးတော့ကျွန်တော် engine ကလည်းနှိုးရခက်တဲ့ပြဿနာတွေလည်းကြုံတွေ့နိုင်တယ်စလိုးမှာမငြိမ်တဲ့ပြဿနာတွေလည်းကြုံတွေ့နိုင်တယ်စီစားများတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ water temperature sensor ရဲ့ data တွေကိုတော့သေချာလေးစစ်ဆေးဖို့လိုအပ်ပါတယ်ကျွန်တော်ရဲ့ video file လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ